အကူနဲ့စတာတော့ကျွန်တော်ဆရာရှိမှဒေါက်တာကိမောင်နဲ့နှရှိမှပညာတွေလိုက်တင်ရင်းနဲ့အဲအိမ်မှာအကူနဲ့ဆရာနဲ့ရိုက်တဲ့အချိန်မှာတွေ့ပြီးတော့အကူကလည်းကျွန်တော်ကိုဟိုဆက်ဆက်ဒီဆက်ဆက်လေးပါတာကိုသဘောကျပြီးတော့သူဒိုင်ဆရာဆုံးပါသွားတဲ့အချိန်မှာကျွန်တော်ဒိုက်တာမဖြစ်သေးဘူးပေါ့နော်သူကဒိုက်တာဖြစ်ဖို့ညီးစက်နေပြီဆိုပြီးဖြစ်အောင်ဆိုပြီးတော့အကူကအများကြီးဝိုင်းကူညီပေးခဲ့တာပေါ့နော်ကျွန်တော်ဘဝကျေးဇူးရှင်အကူပါမိသားစုရေးရာကိစ္စအစားအကူရင်းတယောက်လိုပဲဝိုင်းဝန်းကူညီတဲ့အကူပါသူရဲ့ဆုံးမရတဲ့ဇကားလေးကိုလည်းနားထောင်တော့နားမထောင်တော့ဘဲနဲ့ဒီလိုရက်တည်နေတာပါဟုတ်ပါပဲသိတယ်သူကြာပြီခက်ဆန်ဆောက်ပါကျွန်တော်ကိုခန့်နဲ့ဒိုက်တာဖြစ်မြိုက်ခင်ကတော့ကြိုပြီးအရင်ရိုက်တာကကျွန်တော် BC ရေးတွေအများကြီးရိုက်ခဲ့ရပါတော့အဲ့ဒါပြီးတော့ဗီဒီယိုကားလေးကတော့မင်းကူသားနဲ့ပပောက်ရီဆိုတဲ့ဗီဒီယိုကားလေးကိုကျွန်တော်ဒီပြင်ဟိုဥပေလူဝါနဲ့ပပောက်စုကြည်လို့နဲ့ရိုက်ခဲ့တယ်ပထမဆုံးကားပါဒုတိယကားမှာကိုခန့်နဲ့စုံတာပါတော့စီစဉ်ပြီးတော့အဲ့နဲ့ဇက်လေးလေးလည်းစမ်းသွားအောင်ကိုနိုင်စောရဲ့လေးစီကလပ်ကကိုနိုင်စောရဲ့ဇက်လေးနဲ့အဲသူနယ်ကရေးပြီးတော့ကျွန်တော်ရဲ့ဒုတိယမြောက်ကားဖြစ်နေလို့ဒုတိယလှုပ်ဝှက်ချက်ဆိုပြီးတော့ကျွန်တော်ခန့်စီသူမင်းရသာတင်စာဝင်းကျော်တို့နဲ့ရိုက်ခဲ့တာပါခင်ဗျာ။ဟုတ်ပါပါ။ခန့်ရဲ့ရုပ်ရှင်ကတကားပါ။ဟုတ်ကဲ့ကျွန်တော်ကိုခန့်နဲ့အဲ့ရိုက်ခဲ့တဲ့ကကောင်းကျိုးကုနေတီတင်မင်းဆိုတဲ့ရုပ်ရှင်ကားကြီးပါ။အကိုရဲ့ပံမိုးကူညီမှုထုတ်လို့ရဲ့ပံမိုးကူညီမှုဒီညွန်းရဲ့ပံမိုးကူညီနဲ့ကျွန်တော်တို့အားလုံးကြိုးစားပြီးတော့အကယ်ဒမီ၅ဆုရခဲ့တဲ့အတွက်ကျွန်တော်ဘဝအတွက်အမှုပညာမှာတော့မှတ်တိုင်လေးတစ်ခုတော့စိုက်ထူနိုင်ခဲ့တာပါ။ကိုရောအကယ်ဒမီမြောက်နော်။အဲကျွန်တော်တို့အစိုးရအကူရဲ့ကျွန်တော်တွေကအကယ်ဒမီရပါစီဆိုတော့မှန်ပြီးရိုက်ခဲ့တာမှာပါဒါပေမဲ့မှန်ပြီးရိုက်ခဲ့တာတော့ရှိတယ်မက္ခိုင်လေးကအဲ့ဒီတော့ဇက်ဖို့အကယ်ဒမီပဲရထားဇက်ဆောင်မရသေးမက္ခိုင်လေးကိုဇက်ဆောင်အကယ်ဒမီရအောင်ရိုက်မယ်ဆိုပြီးတော့ဇက်ကိုကျွန်တော်တို့အားလုံးဝိုင်းတိုင်ပင်စဉ်းစားပြီးတော့ကြိုးစားခဲ့တာပေါ့နော်တန်ရေးဆရာဦးစောမြင့်ဦးတို့ဒီကိုခန်းတို့ကိုဝိုင်းကြိုးစားပြီးတော့ကျွန်တော်အကောင်းဆုံးပေါ်ခဲ့တယ်အဲ့မှာကျွန်တော်တို့မှန်ထားတာတော့မင်းသမီးဇက်ဆောင်စုပေါ့နော်အမျိုးသမီးဇက်ဆောင်စုမှန်ရိုက်ခဲ့တယ်ပြီးတော့ဇညွန်းစုမှန်ခဲ့တယ်နှစ်စုလောက်ပဲမှန်ခဲ့တာပါအနည်းဆုံးတော့เนาะအဲ့တေချာပေါက်နှစ်စုလည်းပါတယ်ပြီနောက်ထပ်ကျွန်တော်အတက်ပညာရှင်မိုင်းဖြစ်တဲ့ជីပြတ်နောက်ခံတီဂီတာအဲအဲ့လိုမျိုး၅စုရခဲ့တော့ဇလန်းစုပါပါတော့เนาะရခဲ့တော့ကြတော့အတိုင်းမရှိဝမ်းတာပါတယ်ကျွန်တော်အသက်အရွယ်လေးနဲ့အဲ့လိုမျိုးလေးပထမဆုံးကားလေးဖြစ်ပြီးတော့ဒီလိုမျိုးရတာကိုအရန်ပီတီဖြစ်ပြီးတော့အောက်ခြေတော်နည်းနည်းလွတ်မလို့တော့ဖြစ်ခဲ့ပါသေးတယ်အခုတော့ပြင်လိုက်ပါပြီကိုကန့်ជីတူလည်းပါတာပေါ့ဒီကားရိုက်ဖို့ကိုတော့အကူကဒီအနုပညာမာရင်မဟုတ်ဘူးကျွန်တော်ရဲ့ဘဝရည်တည်မှုမှာလည်းကျွန်တော်ကျေးဇူးရှင်အကူဆရာပါပဲပြီးတော့ဒိုက်တာဇေဘာဆိုတာဖြစ်လာတဲ့နာမည်ကလည်းသူ့ကြောင့်ဖြစ်လာတာပါ။ဘာကြောင့်လဲဆိုတော့ကျွန်တော်နာမည်ရင်းကကျော်ဇေယျနေဒါပေမဲ့ဆရာတော့ဇေယျဇေယျနဲ့ခေါ်တယ်။အဲကျွန်တော်ပညာရှင်ယူနေတဲ့ဟိုပါလိုက်ဒီပါလိုက်နေရာတကပါတယ်အဲအကူကစိုင်းတော့မင်းရတဲ့ဇေယျမဟုတ်ဘူးလေနေရာတကပါတာဇေပါတယ်အကောက်ကိုပြန်ဒိုက်တာနာမည်ပေးမယ်ဆိုတော့အဲအင်္ဂါကြာတာပြီးငွေနေလို့ဘယ်ဘေးရင်ဆရာမလည်းမမေးဘူး။အကူပေးတဲ့နာမည်အမှတ်တရပြောင်းယူမယ်ဆိုလို့ဒိုက်တာဇေဘာဆိုပြီးတော့ပေးချတယ်။ဟုတ်ကဲ့ပါတွေ့ရဘလောက်ကြာပြီလေ။အဲအကူနဲ့ကျွန်တော်နဲ့တွေ့တာအခုဒီ2019ထိဆိုရင်တော့19နှစ်ရှိပြီ။ကျွန်တော်အဲ့ကားရဲ့တော့29နှစ်ပါရုပ်ရှင်ကိုင်းဆိုင်တယ်ဟုတ်။အဲ့တော့ဘလောက်ကြီးဘလောက်ဖြစ်သွားသေးလဲ။အားလုံးကလေကျွန်တော်ကိုရမယ်ပြောတာပွဲကင်းထဲမှာလည်းကျွန်တော်နဲ့မေးပဲဩတာ။ဒါပေမဲ့ကျွန်တော်မနေ့ကလေးကမရဘူးဆိုတာသိပြီးအခုစိတ်တရားလည်းတော်တော်စီတချို့သူဖုန်းနေနဲ့စင်ပေါ်ရောက်ရင်ဘာလို့ပြောနော်မဟုတ်ပါမရပါဘူးဘယ်တော့လို့ဆိုမိမနဲ့သမီးအောင်သွားလို့ချောင်းသာသွားရလို့ငါလည်းရမှာမဟုတ်ငါမဖြစ်မနေဘူးတက်ရမှာမဟုတ်လို့တက်တာဆိုပြီးတော့ပြောပြီးတော့သူတို့ကအဲ့ရဲ့ချောင်းသာကိုလွတ်တာဟိုပဲတက်ပွဲကင်းနဲ့ဝင်တော့လေသိရအဲ့လိုအင်တာဗျူးတွေပြရမှာဆိုလို့တော့ကိုနာမည်ထွက်နေတော့လေကြောက်လို့ကျွန်တော်ပွဲကင်းတော့9နိုင်ခွဲကြောကြောမှဝင်တာအဲ့လိုမျိုးနေရတာပွဲကင်းထဲမှာလည်းကျွန်တော်ခုံဘဲခုံမှန်းတော့မသိရတော့ဘူးအဲကျွန်တော်တို့ဇက်ဖို့ညီကူမောင်နှမတွေကတက်စုရတိုင်းကျွန်တော်နဲ့မဲ့អော်ပြီးမြောက်လိုက်ပြွင်လိုက်နဲ့ကျွန်တော်ကြတော့နေရတာအထဲမှာရှက်လာလို့ထွက်ပြေးတာလဲလိုက်ဖမ်းကြတာနဲ့အဲ့တန်ပြီးသွားတာပျော်ရည်ကြီးပါပဲကိုခန့်တော်သိပြီတိလားအဲ့ကဒရမန်ဟိုဒါကိုလူတွေပေါ့နော်သူတပည့်တွေလည်းအဲ့လိုမှန်တာညိုရဲ့ရှိတယ်။ तू ကသူတို့မမှန်တာဘူးဒါပေမဲ့ဟိုကျွန်တော်ကိုလည်း तू ကဆွဲပြရမင်းလုံနိုင်တော့လုံသိတော့မင်းဟိုပါပေါ့မင်းဆရာရဲ့ဒိုက်တာကိမောင်နန္ဒာဆုံးမသွားပြီမဲ့မင်းဆရာရဲ့ဟိုပါပေါ့တပည့်တယောက်အနေနဲ့ဒီလိုအကယ်မီငါးစုရအောင်မင်းလုပ်ပေးနိုင်နေရပါတော့မင်းအဲ့ဒါကိုဝင်ပြီးလိုက်ပြီးတော့မင်းအကူဆရာတွေအကူအမားတွေကိုလည်းမင်းအကယ်မီရအောင်လုပ်ပေးနိုင်နေဆိုတော့ PD ပဲမင်းစားလိုက်ပါကွာတဲ့မင်းအတွက်ဒါပို့ပြီးတော့အဖိုးဖျက်လို့မရတဲ့အကျိုးကျေးဇူးပါတဲ့အကယ်မီဆိုတာတော့မထိုက်သေးလို့မပေးသေးလို့မရတာပါ